ရှိသောဘုရားသခင်ကျေးတော်ချင်းမွန်ပါれအားလုံးမင်္ဂလာပါခင်ဗျဒီနေ့တော့တင့်အတွက်ယခုပင်ဖန်ဆင်းပေးသောဘုရားသခင်ဆိုရကောင်းစဉ်နဲ့ဝင်ငှတ်သွားမှာဖြစ်ပါれဟေရှာယခန်း58စာပိုက်6နဲ့ခွန်မှာတင့်သည်အရင်ကြားရပြီဤအမှုအလုံးစုံတို့ကိုကြည့်ရှုလော့သူတစ်ပါးတို့အားမကြားမပြောဘဲနေမီလော့ယခုမှစ၍အတိတ်သောအရာဟွက်ထားသောအရာသင်မသိသေးသောအရာတို့ကိုငါဖော်ပြ၏ထိုအရာတို့ကိုယခုပင်ဖန်ဆင်းအထက်ကဖန်ဆင်းနေမဟုတ်ယနေ့တန်အောင်သင်သည်မကြားစပ်ဘူးသို့ဖြစ်၍သင်ကငါတိနှင့်ပြီဟုပြောเสียခွင့်မရှိလို့တွေ့ရတယ်ဒီသမိုင်းကိုအနည်းငယ်ရှင်းပြမယ်ဆိုရင်ဧသရေလရှင်ဘုရင်တွေအမှုတော်ဆောင်တွေနဲ့ပြည်သူတချို့ဟာဘုရားသခင်ရဲ့စကားကိုနားမထောင်ပဲပုံကန်ကြတဲ့အခါမှာဘုရားသခင်ကဘာဘလုန်နိုင်ငံမှာအနှစ်80ကျွန်ကန်စေဖို့အတွက်စီရင်တယ်ဘာဘလုန်ကလာတိုက်ရင်လည်းမခုခံပဲနဲ့အတာတကြီးလိုက်သွားဖို့အတွက်သတိပေးတယ်ဒါပေမဲ့တချို့ကဘုရားစကားကိုစန့်ကျင်မြဲစန့်ကျင်ပြီးပြန်ခုခံတိုက်ခိုက်ကြတဲ့အခါမှာဆစ်ရှုံးပြီးတော့မှတည်ကြည်ကြရတယ်အဖမ်းခံပြီးညှင်းမနှက်ဆက်ခြင်းခံရကြတယ်တချို့ကြတော့ဟိုနိုင်ငံပြည်ဒီနိုင်ငံပြည်ဆိုပြီးတော့မှပြေးကြတယ်ခေလုံးကြတယ်သူတို့အားလုံးထဲကအများစုဟာထိုနှစ်80ကာလမှာပဲတည်ကြည်ပြည့်စည်ပြီးတော့မှညှို့စ်ပြုတ်ကုန်တယ်ဆိုတာတွေ့ရပါတယ်အခုအထက်ကအချီပြုတ်ကျမ်းကပြောတဲ့လူတွေကတော့ဘာဘလုန်ကျွန်းမှာဖြစ်ခင်ကလေးကလည်းဘုရားသခင်ကိုချစ်ပြီးစကားတော်ကိုနားထောင်တတ်သောသူများဖြစ်ကြပြီကျွန်းဖြစ်ဘာဘလုန်တို့အတာတကြီးလိုက်သွားဖို့အတွက်ပြောတဲ့ဘုရားသခင်ရဲ့ prophet တွေရဲ့စကားကိုလည်းနားထောင်ပြီးအတာတကြီးလိုက်သွားကြတဲ့သူတွေဖြစ်ကြပါတယ်။ဥပမာဒိုင်လာတို့လိုပေါ့။သူတို့ဟာဘာဘလုန်မှာတားစင်မြင့်ဆက်ဖျားသခင်ရှိလူတို့ရှိမှမျက်နှာရပြီးကောင်းစားကြတဲ့သူတွေဖြစ်ကြတယ်။အေးသူတို့ကိုဖျားသခင်ကမင်းတို့မကြဘူးသေးတဲ့မတွေ့မမြင်ဘူးသေးတဲ့အမှုတစ်ကိုပြုတ်ပေးမယ်။အခုလက်ငင်းဖန်ဆင်းပေးမယ်။ငါမင်းတို့အတွက်ယခုပင်ဖန်ဆင်းပေးတဲ့ဖျားဖြစ်တယ်။အခုပင်ဖန်ဆင်းပြီးကဲတင်မယ်လို့ပြောလိုက်ခြင်းဖြစ်ပါတယ်ပြောတဲ့အတိုင်းလဲမယုံကြည်သူတပားမျိုးသားပါရှားအီဂရီမင်ကြီးကုရုကိုဘုရားသခင်ကအသုံးပြုပြီးဧတေရလူမျိုးတွေကိုပြည်တော်ပြန်ခွင့်ပြီးခဲ့တယ်ဆိုတာတွေ့ရပါတယ်အတိတ်ဘယ်ကတော့ဘုရားသခင်ဟာသူ့ရဲ့သားသမီးတွေကိုအခက်ခဲပြဿနာမျိုးမျိုးထဲမှာရှုံရှုံချင်းတို့ရောက်ဖို့အလိုမရှိဘူးအခက်ခဲပြဿနာမျိုးမျိုးထဲမှာမျက်နှာသာရစေတဲ့ဘုရားကောင်းစားစေတဲ့ဖရာပြီးရင်ထိုခက်ခဲပြဿနာထဲကနေကယ်တင်တဲ့ဖရာဖြစ်တယ်ထိုသူကယ်တင်တဲ့အခါမှာလဲမရှိတာကိုရှိလာအောင်အချိန်ကိုက်ဖန်ဆင်းပေးပြီးမဖြစ်သေးတာကိုဖြစ်လာအောင်အချိန်ကိုက်ဖန်ဆင်းပေးပြီးကယ်တင်တယ်လို့ပြောတာတွေ့ရတယ်ဒါကိုယခုပင်ဖန်ဆင်း၏လို့ပြောနေခြင်းဖြစ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေသင်တတ်တာမှာအခက်ခဲပြဿနာရှိနေရဆိုရင်ထိုခက်ခဲပြဿနာထဲမှာနေကုန်းချုပ်ဖို့အသင်ဘုရားသခင်အလိုမရှိပါဘူး။ဒါကြောင့်အသင်ကိုကယ်တင်မှာတည်ချပါတယ်။ထိုသို့ကယ်တင်တဲ့အခါမှာလည်းမရှိတာကိုအချိန်ကိုက်ရှိလာအောင်ဖန်ဆင်းပေးပြီးမဖြစ်နိုင်တာကိုအချိန်ကိုက်ဖြစ်လာအောင်ဖန်ဆင်းပေးပြီးကယ်တင်မှာဖြစ်ပါတယ်။ပြောချင်တာကတော့အသင်အတွက်ဘုရားသခင်ကယခုပင်ဖန်ဆင်းပေးမယ်လို့ပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်အသင်အနေနဲ့ပြန်လာတဲ့မှာဟိုစင်စားဒီစင်စားစင်စားပြီးဗျာများမနေပဲညင်ဝတ်စွာနေပြီးဘုရားသခင်ကိုသာမျှော်လင့်နေပါဒါဆိုရင်အချိန်တန်တဲ့အခါမှာသင်ကိုးကွယ်တဲ့ဘုရားသခင်ဟာသင်အတွက်ယခုပင်ဖန်ဆင်းပေးတဲ့ဘုရားသခင်ဖြစ်ကြောင်းသင်နဲ့သင်ပတ်ဝန်းကျင်မှာရှိတဲ့လူတွေသိလာကြမှာဖြစ်ပါတယ်သင်အပြင်ဘုရားသခင်ကုန်ကြီးတော်ထင်ရှားလာမှာဖြစ်တယ်လို့ကျွန်တော်ခွန်အားပေးရပါတယ်တိကောခန်းနှစ်စာပိုက်930မှာကျမ်းစာလာသည်နှင့်အညီဘုရားသခင်ကိုချစ်တော်သူတို့အဖို့လို့မှာဘုရားသခင်ပြင်ဆင်ပေးတော်မူသောအရာတို့ကိုလူမျက်စိဖြင့်မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြံစီသေးထိုအရာတို့ကိုဘုရားသခင်သည်မိမိဝိညာဉ်တော်အဖြစ်ငါတို့အားဖော်ပြတော်မူ၏လို့ပြောတာတွေ့ရတယ်ဆိုရကတော့ဘုရားသခင်ကိုချစ်တဲ့ယုံကြည်သူတို့ရဲ့အောင်မြင်မှုအတွက်ဘုရားသခင်ဟွက်ထားတဲ့အောင်မြင်ခြင်းလက်နက်တွေကိုတန်ရှင်သောဝိညာဉ်တော်ကဖော်ပြပေးပြီးတော့မှယုံကြည်သူအချင်းချင်းကြားမှာလောကီသားများကြားမှာချင်းမြောက်မယ်လို့ပြောနေခြင်းဖြစ်ပါတယ်။ဒ
ဒါကြောင့်ဓမ္မမိတ်ဆွေသင်ဟာအခက်ခဲပြဿနာထဲမှာရောက်နေပြီးကယ်တင်ဖို့လိုအပ်နေတော်သူဖြစ်ပါသလားဒါမှမဟုတ်အောင်မြင်ခြင်းလမ်းကြောင်းပေါ်မှာရောက်နေပြီးအထူးချီးမြှောက်ခြင်းခံရဖို့လိုအပ်တော်သူဖြစ်ပါသလားသူတို့ဖြစ်တယ်မှရင်တော့ဒီနေ့ဒီနှုတ်ကပတရားတော်ကိုငါအတွက်ဖြစ်တယ်လို့ယုံကြည်ခြင်းနဲ့ဝန်ခံလိုက်ပါဒါဆိုရင်သင်ကိုယ်ကိုယ်ရဲ့အနန္တတကုရှင်ဘုရားသခင်ဟာမရှိတာကိုရှိအောင်ဖန်ဆင်းပေးပြီးမဖြစ်နိုင်တာကိုဖြစ်လာအောင်ဖန်ဆင်းပေးပြီးသင်ကိုအံ့ဘွယ်တကုနမိတ်လက္ခဏာနဲ့ကယ်တင်တဲ့ဘုရားဖြစ်လာလိမ့်မယ်အောင်မြင်ခြင်းပေးပြီးတော့မှချီးမြှောက်တဲ့ဘုရားဖြစ်လာလိမ့်မယ်သင်တွင်ယခုပင်ဖန်ဆင်းပေးတဲ့ဖျားဖြစ်လာလိမ့်မယ်လို့ပြောကြရင်လည်းနေကုန်းချွတ်ပါတယ်ဖျားသခင်ဒီတင်းတို့ကောင်းချီးပေးပါစေတော့အာမင်